တော်ရရှိမြံကမြမိရရဲ့ဘကကျွန်တော်နဲ့ဗုဒ္ဓတို့ပကြီးရကြတဲ့အကြောင်းကိုနည်းနည်းပါးပါတင်ပြခဲ့ပါတယ်။ဒုတိယကဘာစစ်ပြမြန်မာပကြီးလောကပြံပြီးသက်ဝင်လှုပ်ရှားလာတော့စိတ်ကြီးမဖြစ်ခင်ကနေသိပြီထူးထူးခြားခြားအပြောင်းလဲမရှိလာပါဘူး။ဒုတိယကဘာစစ်မတိုင်ခင်ကမြန်မာပကြီးတွေဟာရှေးမြတ်ရိုးရာပကြီးတွေနဲ့သိသိသာသာလမ်းခွဲထွက်ခဲ့ပါတယ်။ရှေးရိုးရာမြန်မာပကြီးတွေရဲ့ထင်ရှားတဲ့လက္ခဏာတွေကတော့ အဓိကအဖြစ်ကောက်ကျောင်းတွေကိုအာကုပ်တယ်တိုင်းရင်ဆေးရောက်တွေကသိအရောက်မစုံမှုလဘာဝတ်ကိုအတတ်နိုင်စုတုပရေးဆွဲမှုသိမကြိုးစားဘူးအနီးဝေးသဘောတရားတွေဒုရယ်သဘောတရားတွေကိုမိကတ်မတ်တပ်ပေါ်ကျူးကြတယ်ရှင်မြန်မာပကြီးအမြောက်များကိုဖျားပသူတွေကဂုဏန်တွေမှာအများဆုံးတွေ့နိုင်တယ်နောက်ပြပိုက်တွေထဲမှာတွေ့နိုင်တယ်လူနေအိမ်တွေမင်းစိုးယာစာအိမ်တွေနန်းတော်တွေမှာပကြီးကားကြီးတွေကိုတခန်းတနာချိတ်ဆွဲတဲ့အလေအထ အလုံးနဲပါခဲ့ပါလေနောက်ပိုင်းခဖုံကြီးပြန်လောင်တိုက်တွေမှာတော့ဆတ်ပကြီး ਨੇ ရောပြီးတော့ပကြီးကားတွေအများကြီးရေးဆွဲထဲ့သွင်းကြတယ်လို့ဆိုပါလေကောင်းတဲ့လက်ရတွေကိုတော့ဖုံကြီးပြန် ਨੇ အတူမစွန့်ပြလိုက်ကြဘဲ ਨੇ ဖုံကြီးเจ้าတွေမှာထိမ့်သိမ်းထားခဲ့ကြပါလေနောက်တော့အနောက်တိုင်းနေကျတွေနဲ့အတူပထမအမျိုးသားကောင်းတဲ့ရေးစည်းတို့မြေးစည်းတို့စီစည်းရောင်စုံတွေဝင်လာပါလေအဲ့ဒီဆေးအောင်စုံတွေကိုတုတ်ပြီးတော့က ချေရိုရာမြန်မာပညာရှိကြီးတွေကမြန်မာဤမြမဟန်နဲ့ပဲရေးဆွဲကြပါတည်တယ်နောက်တော့အနောက်နိုင်ငံသားနေကျအရာရှိဝန်ဌာနတွေတဲ့မှာပဲပညာရတဲ့သူတွေပါလာပြီးတော့ရေးဆွဲကြတာကိုမြန်မာလူမြင်တော့အတုမြင်အတတ်သင်ပြောင်းလဲရေးဆွဲကြပြန်มาတယ်အတုသင်အုပ်ချုပ်သူအင်္ဂလိပ်တွေကလည်းမြန်မာတွေကိုအနောက်တိုင်းကသူတို့နှီးပညာတွေကိုသင်ပေးကြပါတယ်အဓိကအားဖြင့်ကတော့သဘာဝပုံတူတွေကိုရေးကြတာပါပဲ တော်တောင်ရေးမြေရှုခင်းပုံတွေဘုရားပထိုးဇေဒီအသောဥတွေလူပုံတရိပ်ဆန်ပုံစတဲ့ပုံတွေကိုကြိုးစားပြီးရေးကြတာပါပဲလက်ရာတွေလည်းအတော်ကြီးကိုကောင်းလာလို့နိုင်ငံသားတွေကအများကြီးဝယ်ယူစုဆောင်းအားပေးကြပါတယ်ချမ်းသာပြည့်စုံတဲ့မြန်မာတွေကဝယ်ယူစုဆောင်းတာကတော့သိနေပါတယ်ခုခေတ်လေမြန်မာတွေဟာပじကားဝယ်ယူထိမ့်သိမ့်ခံစားတဲ့အလိကျင်းနေပါပါတည်တယ်ဒုတိယကမ္ဘာစစ်မဖြစ်မီက မြမပကြီးလက်ရကောင်အမြောက်များဟာနိုင်ငံသားသားတွေလက်ထဲပါသွားတာပါပဲမြမရိုးရာကနေပြီးတော့အနောက်တိုင်းနီးစနစ်တွေကိုပြောင်းသွားတဲ့နေရာမှာပြောင်းလဲတာဟာမှန်မိမဲပုံမှန်တိုးတက်သွားတာတော့မဟုတ်ပါဘူးအနောက်တိုင်းနီးစနစ်တွေကိုပြောင်းလဲလည်လာကြတဲ့နေရာမှာအတွေးခေါ်ကိုရယူတာအားနည်းပါတယ်အနောက်တိုင်းတွေးခေါ်ပုံတွေးခေါ်နည်းကိုပါအလေးနဲ့ထားခဲ့ရင်မြမပကြီးရှားတွေဟာမြမနီးမြမဟာ ယိုးရာအနုပညာကိုလွယ်လွယ်နဲ့စွန့်ပစ်ထားခဲ့ကြမှမဟုတ်ပါဘူးမြန်မာนี่မြန်မာဟာမှအလှပီကြာရှိနေပါလေဒါပေမဲ့လွတ်လပ်ရေးရတဲ့1948ခုနှစ်နောက်ပိုင်းလောက်မှာပ지အောင်ဆိုလို့အများသိကြတဲ့ဦးအောင်ဆိုးဟာအိန္ဒိယနိုင်ငံမှာရှိတဲ့ရာဗင်ဒရာနာဒဂိုတီထောင်တဲ့ဇန်နီနီဂေတန်တက်သူကိုတွားပြီးတော့ပ지ပညာသင်ကြားဝင်ရခဲ့ပါလေပြန်လာတဲ့အခါအိန္ဒိယတက်သူကအိန္ဒိယယိုးရာပ지ကိုတံမိုးထားနားနဲ့လက်ခံပြီးတော့ အတွေ့အခေါ်နဲ့ကိုပိုင်းစေတနာစိတ်ခမ်းစားမှုတွေကိုထဲ့သွင်းရေးဆွဲတဲ့ဤပညာတွေကိုသင်ယူရရှိခဲ့ပါတယ်။သူ့အယူအဆတွေကိုမြန်မာမဂ္ဂဇင်းတရုတ်ဖို့ပုံတွေရေးဆွဲရင်ပေါ်ကျူးတင်ပြနိုင်တဲ့အတွေ့မြန်မာခေတ်ပြကြည်က္ခဏာတိကျစတင်ပေါ်ပေါက်လာပါတယ်။ပကြီးအောင်စိုးတဲ့ဆော့ပြီးတော့ကဗတ်ခေတ်ပြကြည်အတွေ့အခေါ်တွေကိုလေ့လာစူးစမ်းခဲ့သူကတော့မန္တလေးမြို့ကရွှေဘိုဒဇဲမြို့သားဘန်မန်နေဂျာဦးခင်မောင်ဖြစ်ပါတယ်။ မကြီးအောင်စို့ကိုအမျှော်မြင်ရှိရှိနဲ့စာနီနီကရံတက်ကသူကိုသွာဖို့အကြံပေးတိုက်တွန်းသူတွေကတော့မြမကဗျာဆရာကြီးများဖြစ်ကြတဲ့ဆရာဇော်ကြီးနဲ့ဆရာမင်းသူဝန်တို့ဖြစ်ပါတယ်ဆရာအောင်စို့လက်ကင်ပြည့်တဲ့ပကြည်ဝါရရဲ့အဓိကထူးခြားမှုကတော့ပုံမောလွတ်လပ်ပြီးရဲရင်လာခြင်းပဲဖြစ်ပါတယ်သူ့လိုပဲလွတ်လပ်မှုကိုရယူသူနောက်တစ်ယောက်ကတော့ပကြည်နန်းဝေဖြစ်ပါတယ်တိုက်တိုက်ဆိုင်ဆိုင်သူ့လည်းပဲဆရာဇော်ကြီးနဲ့ဆရာမင်းသူဝန်တို့ရဲ့တပည့်ရင်းတစ်ယောက်ဖြစ်နေပါလေ ပကြီးအောင်စိုးဟာသူ့ရဲ့အတွင်းမြင်သစ်တွေကိုအပြိုဒန်းပကြီးရေးဆွဲတဲ့ဘန်မန်နေဂျာဥက္ကမောင်ထာမဆက်လက်စည်းမှုပါလေ။ဆရာဥက္ကမောင်ကတော့ဒုတိယကဘာဆက်မဖြစ်ခင်ကလေးကအမေရိကန်ပြည်ထောင်စုဝါရှင်တန်ဖိုင်နာစကူးလာစာဘေးစာယူတင်နှန်းကိုမှားယူတင်ကြားခဲ့ပါဗကြီးအောင်စိုးရဲ့ပကြီးဝါရအူစိတ်ကြစားပကြီးလို့မြန်မာမှုပြုဘာသာပြန်ခဲ့တဲ့အတွေ့နောက်ဆက်တွဲရှုပ်ထွေးမှုအကျိုးဆက်တွေအများကြီးဖြစ်ခဲ့ပါလေ။ဘာသာပြန်တဲ့သူတွေက အင်္ဂလလို abstract art ဆိုတာကူအခြေခံပြီးဘာသာပြောင်းရတာပါ။ဒါပေမဲ့အများကတော့ abstract စိတ်ကြဆာဆိုတဲ့အကြောက်ကိုကောက်ပြီးတော့အယူပကြီးလို့ဘာသာထပ်ပြန်ရကနီးအကုန်လုံး short short ရွှတ်တွေဖြစ်ကုန်တော့တာပါပဲ။အခုတ í လဲအဲ့ဒီပြသနာဟာမြန်မာပြည်မှာကြီးထွားနေစေဖြစ်ပါလေ။မြန်မာခေတ်ပြကြီးလှောက်ရှားမှုမှာပထမမျိုးဆက်ဖြစ်တဲ့ဘန်ဦးခင်မောင်းပကြီးအောင်စိုးဦးနန်းဝေတို့ပြည်တဲ့နောက်ဒုတိယမျိုးဆက်မှာပေါ်ဦးတဲ့ ပိတုကာခမောင်းရင်နဲ့ဝင်းဖေကျွန်တော်ကိုယ်တိုင်ပါဝင်ပါတယ်ကျွန်တော်တို့ဂန္ဓကိုနောက်ပတ်မှသီးခြားပြင်ပြပါမယ်ကြာမှချမ်းသာကြပါစီကျွန်တော်ဝင်းဖေပါ